အဲအခုတည်းတော့ဟိုဟာ single ပဲပေါ့နော်ဒါပေမဲ့ချစ်သူတော့ရှိရပေါ့နောက်ပြန်ဆို9လပြည့်မယ်ဟိုရီးစားထားလိုက်တာနောက်ဆုံးခုနှစ်က2006လောက်ခုနှစ်လောက်တည်းအဲ့လိုဆိုအဲ့လိုကြာပြီးတော့နှစ်တော်တော်ကြာပြီးတော့မှအခုမှပြန်ထားပြစ်တာပေါ့အဲဟိုအရင်တုန်းကတော့အဲ့လိုလေငါကြီးလာရင်ဟိုရကြားယူမယ်လို့အပြိုကြီးလုပ်မယ်လို့အဲ့လိုမျိုးတခုခုရဲ့လို့အဲ့လိုစဉ်းစားထားတာလည်းမရှိပါဘူးအခုတော့အဲ့လိုကံပါလာနေတူပါတယ်မသိပါဘူးဒီတိတ်ကတည်းကဖြစ်တန်းနေရတာလားလေမေးမမေးပါဘူးအဲဟုတ်အခုတည်းတော့ဟိုဟာ single ပဲပေါ့နော်ဒါပေမဲ့ချစ်သူတော့ရှိရပါပေါ့အခုချစ်သူရှိရဲ့ဆိုတော့ဒါပလန်လေးရအောင်ဘယ်တော့လောက်ဒီသားတို့ပါလေးဒီစားဖို့ကြည့်ရထားလဲအဲအဲ့လိုရတော့အတိအကျလည်းမပြောတတ်ပါဘူးပေါ့နော်ဟိုလိုအချိန်၄အချိန်ခါရပေါ့ဘယ်လိုဘာဖြစ်မှန်းမသိတဲ့အချိန်မှာဆိုတော့လေနောက်ပြီးတော့တရားတစ်ယောက်အဲလေ့လာဖို့လိုပါလို့လည်းရှိသေးရမျိုးဆိုတော့ဟုတ်ပါဘူးဟုတ်ကဲ့ပါစစ်တတ်တန်အောင်ပြောင်းရရအောင်ဘယ်လိုလုပ်ရလဲအဲနောက်ပြန်ဆို9လပြည့်မယ်ဟုတ်ကဲ့ပါအဲ့ကိုနဲ့ရွယ်တူပါပဲသူကတော့ဟာအဲဒီပါပဲအဲလို့ပြောမယ်အမကဟိုရီးစားထားလိုက်တာနောက်ဆုံးခုနှစ်က2006လောက်ခုနှစ်လောက်မသိ2006လောက်ဆိုတော့ဒီမှာလုံးဝရီးစားမထားပြဘူးအကြာကြီးပဲဒီအလုပ်တွေလုပ်နေရတဲ့ဘာနဲ့ရောပေါ့နော်ပြီးတော့ကိုချစ်တဲ့တကယ်အဲ့လိုချစ်တဲ့လူမတွေ့ရနဲ့ဟိုအဲ့လိုဆိုတော့အဲ့လိုကြာပြီးတော့နှစ်นี่ตลอดจ๋าพี่တော့มาခုมาเปลี่ยนท่าเป็ดตาอ๋อคือเซซุนี่ตลอดจ๋าพี่มาခုมาเปลี่ยนท่าเป็ดแล้วตูเนี่ยจ๋ามาอัจฉิก็ถัดพี่แล้วติดชีว่าถ้าไม่รู้จ๋าจ๋าขึ้นเดี๋ยวတော့บ่าวอัจฉิจ๋าပြောลงมาไม่อ่ะเนาะอะโหลค่ะโอเคป่ะถ้าบริโภคนี้พิซซ่าส่งแกอ่ะเลยเนี่ยโลกะยอล่ะอเปียนอ่ะล่ะအဲ့ဒီကတော့နောက်မှပဲပြောရမယ်လေနော်အခုတိတ်လေဟိုရီးစားတတ်တာလည်းမကြသေးဆိုတော့ဘီအဲ့ဒါဟုတ်ကဲ့ပါဒါဆိုရင်ဟာချူချာလေးခံပြီးတော့ဒီတားတော့လေးနှင်းစင်ချူချာလေးဒီလိုအလှလေးဆက်ပြင်းပြီးတော့ဒီလိုနှမျောတာပေါ့နော်အဲ့ဒါပရိသတ်လေးကိုပြောချင်တယ်လေကွန်ပျူတာစုပေါ့ရေးချက်ဒီမာလာပါဟောပေါ့တော်တော်များများတော့ဟိုအပြုပြဲလောက်တော့မယူတော့လို့ထင်ကြအောင်နော်ကိုလည်းအဲဟိုဟိုအရင်တုန်းကတော့အဲ့လိုလေငါကြီးလာရင်ဟိုရကြားယူမယ်လို့အပြိုကြီးလုပ်မယ်လို့အဲ့လိုမျိုးတခုခုရဲ့လို့အဲ့လိုစဉ်းစားထားတာလည်းမရှိပါဘူးကိုဒီလိုပဲနေလာခဲ့တာအဲ့လိုအိတ်ချောင်းရယ်နဲ့ပတ်သက်တိတ်လည်းမတွေးဘူးအဲ့လိုပဲနေလာခဲ့တာဆိုတော့အခုတော့အဲ့လိုကံပါလာနေတူပါတယ်မသိပါဘူးအဲ့ဒီသူနဲ့ဆိုသေးတယ်တော့နော်အင်းအင်းကလည်းပြီးပါရင်ရောဒါအနည်းပညာတော့ဆက်လုပ်ဖို့ရှိသေးလားအချိန်တစ်ခုတော့ခဲ့ရင်ပေါ့နော်သူကကိုအဲ့လိုမျိုး supportive ပေးရင်ပြညာအဲဟာပို့တင်ပေးပါတယ်နောက်ပြီးတော့နားလည်ပေးပါတယ်ဒီအလုပ်ကတော့ကိုကတော့ကိုလှုပ်လို့ရသည်လှုပ်ခွင့်ရှိသည်တော့လှုပ်သွားမှာပါပဲဘယ်လိုအကြောင်းကြောင့်မဖြစ်ဖြစ်ပေါ့နော်ဟုတ်ဟုတ်အထွေထူးတော့အရင်အဲ့လိုကဲလှုပ်ဖြစ်တာတော့မရှိပါဘူးအဲ့လိုကိုကဟိုရေကူးတာဝါသနာပါပေါ့နော်ရေကူးတာဝါသနာပါတော့အရင်တော့ဆိုရင်တော့ရေခဏခဏကူးပြစ်တယ်အခုနောက်ပိုင်းမှသာအဲ့လိုတိတ်မကူးပြစ်တာပေါ့နော်ရေကူးတယ်အဲတခါတလေလည်းအဲ့လိုလမ်းလျှောက်တယ်ပြေးတယ်အဲ့လိုတော့ပါပဲဟုတ်အရင်ထွေထူး view site တာမျိုးပြီးတော့အဲ့လိုကြောင်ရှိပါဘူးပရိသတ်တွေအခုပြင်နေလိုက်လေပြောအရင်တုန်းကအခိုင်ပွင့်ရအခုပုံစံမျိုးလေးပေါ့အပြုံးလေးရလဲစတာတော့ဒါပုံစံလေးဆိုအရင်အသက်ကြီးသွားရလို့မထင်ရဘူးအဲ့လိုမျိုးတွေဒါဘာကြောင့်လို့ထင်ဟုတ်သူတို့ချစ်လို့အဲ့လိုမျိုးမြင်သေးတာလို့ပဲထင်ပါတယ်ကိုကိုကတော့အဲ့လိုမထင်ပါဘူးအကြီးကတော့ဟိုရီးစားမထားခဲ့လို့နေပါဒီစားရတဲ့နေမခံရတော့အဲ့ဒါကတော့အဲ့လိုထင်တာပဲနောက်ပြောလို့ငယ်ငယ်ဟိုဘယ်လိုကောင်းလဲအဲ့ပေါ့အပြိုကြီးဖြစ်နေရဲ့အကြောင်းရင်းပေါ့အပြိုကြီးရဲ့အကြောင်းကလည်းလွတ်လပ်တယ်လीနော်အဲ့လိုအနောင်ဖွဲ့မရှိဘူးနောက်ပြောလို့ပြောမယ်ပြုမယ်တွေလည်းမရှိဘူးကိုမိပါလဲလို့ဆိုတော့အဲ့ဒါကြောင့်နုပြောလို့ထင်တာဟုတ်တယ်နော်အဲ့လိုဟိုအင်းအောင်လေးတွေဟောဖြစ်ပြီးတော့အဲစစစီယောက်ျားယူမိမယူရတဲ့လူတွေဟောဖြစ်ပြီးပြောတာမဟုတ်နော်ဘာဖြစ်ပြောပေါ့အဲ့ဒါနဲ့ပတ်သက်တဲ့ကိုမှာစိတ်ညားရပြီးပြောရဘာမှမရှိဘူးနော်အဲ့လိုဟုတ်ကဲ့ပါဒါဆိုရင်အပြုကြီးရအားသာချက်စာစီနေဘွားရအားသာချက်စီအားနေတဲ့အားသာချက်ဟောဖြစ်တယ်ခုနပြောတာအဲ့မို့နုပြောခြင်းပေါ့အားနေချက်ဆိုတော့ဟောဖြစ်တယ်အားနေချက်ဆိုရင်တော့လေအဲ
အေးပေါ့ဟိုတခါလေအထီးကျန်တာမျိုးပေါ့အဲ့လိုပဲဖြစ်မယ်နဲ့တူပါတယ်အဲ့လိုလောကမှာချစ်သူကြီးစားဆိုတာကလေကိုယ့်ရဲ့ဒီလိုလက်တွဲပေါ်ပါတနာအနေနဲ့စိုးတူကောင်းတူတိုင်မင်မတိုင်မင်ပဲအနေနဲ့အဲ့လိုထားကြဆိုတော့လေဟုတ်ကဲ့ပါခုနအခြေခံကသူစိတ်ဆုနေတစ်ခုလောက်လေဟာဆရာမှာမတယောက်ချင်းနေခဲ့အဲ့လိုဟာလို့အခြေကြောင့်ပြင်းပြခဲ့ရရှိခဲ့အဲ့ခါလာအတွင်းမှာတော့အဲ့ကိစ္စတွေလည်းအလိုတိတ်ပြီးတော့ဗောနော်ခေါင်းထဲလည်းမရှိဘူးကိုကဟိုအလုပ်တွေလည်းအဲ့ချိန်မှာတော့တော်တော်လုပ်နေရတော့လေအလုပ်မှာအလုပ်အဲဒီအလုပ်ပြီးသွားပြီးနောက်လုပ်တော့ဘာဝင်မဲဘယ်လိုလုပ်မဲဘာချင်းတချင်းဆိုလည်းဘာချင်းနေဆိုမဲလို့ပြင်ဆင်နေမဲအလုပ်အားဝါးပြီဆိုလည်းတကယ်ချင်းနေနဲ့သွားကြရလေကြရစားကြတော့ကြရဆိုတော့အဲအဲ့လိုမျိုးကြီးကိုတိတ်မတွေးပြခဲ့အချိန်မပေးပြခဲ့လို့ဖြစ်သွားတော့ဟုတ်ကဲ့ပါတော်တော်နည်းနည်းပြန်ပြီးစဉ်းစားနေပြီပေါ့အစ်မအရှင်နေပြီးပြောလို့ရတယ်။အင်းပေါ့အဲ့လိုပြောလို့ရတယ်။ဒီကနေ့လည်းပတ်သက်ပြီးတော့ဟိုမှာဒီအထားအပြင်ဟိုချစ်စည်းပွဲကြီးတွေရောဘာကြီးပြချာဖြစ်နေတယ်။အရင်တော့ဆွေမင်းသမီးဖက်ရှင်ဆိုပြီးတော့ဖက်ရှင်ဆိုင်လေးဖွင့်လိုက်သေးတယ်။2015လောက်ကဖြစ်မယ်တွေ့။နည်းနည်း3နှစ်လောက်ဖွင့်ပြသွားသေးတယ်။အဲဖက်ရှင်ဆိုင်လေးဖွင့်ပြီးတော့ကိုယ်တိုင်ပေါ့ဘန်ကောက်မှာဈေးသွားပဲပါညာဖွင့်ပြတယ်။နောက်ပိုင်းကျတော့ကိုကလည်းဆိုင်ပြန်လဲမလဲချင်တာအဲပွဲတွေသွားနေရကိုတစ်ချိန်လုံးမရှိတာနဲ့ဆိုတော့အမှန်ပဲဆက်မလုပ်ဖြစ်ဘူးဖြစ်သွားတာလုံးလုံးစေတော့ဈေးပွားရေးအနေနဲ့ဆိုရင်တော့အဲ့လိုမျိုးလှုပ်ထားမှာမရှိပါဘူးဒီတချင်းဆိုဖြစ်တာတို့ရောလောက်ပါပဲဟုတ်အခုအဲ့လိုပေါ့နော်ဟိုအခုတတိအမ်မှတ်မိပြီးတော့တချို့တွေပေါ့နော်တချို့တွေကမှတ်မိရဲ့အဲဟိုကိုမထင်မထားမိလောက်အောင်မှတ်မိရလဲရှိရဲ့တခါလေးကြာရင်လည်းအပြင်ကကိုထင်တာကကြတော့လေလေအလှတွေပါမပြင်းတော့မပြင်းတော့မစင်တော့ရင်အဲတိရမတိကြဘူးပေါ့နော်လူတွေမမှတ်မိလောက်ကိုမတိကြဘူးလို့အရင်တုန်းကအဲ့လိုထင်တာအဲ့တော့အပြင်နေပါသေးတယ်တိတ်မပြင်းမစင်းနဲ့သွားရများတယ်အဲ့လိုတီရှပ်လေးဘောင်းမီတိုလေးမျက်နှာလည်းဘာမှမပြင်းဘူးမျက်ခုံးမွေးအောင်ဆွဲချင်မှဆွဲတာအဲ့လိုပဲသွားရတော့အဲ့လိုသွားရတာတော့မှလေတချို့တွေကမှတ်မိရရှိတယ်အမတိရစာမလားမခိုင်ပွင့်မလားဆိုအဲ့လိုမျိုးလေးအံ့ဩရတာပေါ့နော်ကိုယ်စိတ်ထဲမှာအဲ့လိုပြင်လိုက်မှဟိုကခိုင်ပွင့်လို့ဖြစ်သွားတယ်လို့ထင်တာတကယ်တော့အဲ့လိုမျိုးမပြင်းမစင်းလို့ပုံစံမျိုးနဲ့ကအစမှမိပြီးတော့နောက်ကိုမထင်မထားတဲ့ဘာဗမာတော့တယောက်ဆောင်ပြုတယ်မလားဘဲခန်းလေးကဘလို့ဆိုတာမျိုးလေးကဆက်ဟိုပြောမှတ်မိရတဲ့ဟိုပါပေါ့နော်ပရိသတ်တွေပေါ့အားပြည့်ရလူလည်းရှိရတော့ကြအများကြီးဟိုအံ့ဩရပါတယ်လို့ဝမ်းလုံးဝမ်းသာပါတယ်လို့ကျေးဇူးပါဟုတ်ကျေးဇူးပါ